ဒီတချင်လေးကတော့ဂျပန်ရောက်နေပို့ပို့ရှည်စင်ကနေပြီးတော့မှလာရှိုးကသူ့ရဲ့ချစ်သူကောင်လေးထပ်နောင်တောင်းပေးတာတချင်လေးဖြစ်ဖြစ်ပါတယ်ဟက်ပီအန်နီဗာဆရီပါအမ်ဒီတချင်လေးတွေအတိုင်းမဲ့နှိုင်းမဲ့တဲ့ချစ်တွေနဲ့သစ္စာရှိရေးတူတူချစ်သွားနိုင်ကြပါစေလို့လည်းဆုတောင်းပေးလိုက်ပါတယ် Yeah.